မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ3ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ဒီမှာဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်တီးတိမ်မှာစစ်သားတယောက်လက်နက်နဲ့အတူ PDF တွေစီကိုဝင်ရောက်လာပါတယ်။ရခိုင်မှာမုံတိုင်းကယ်ဆယ်ရေးပစ္စည်းတွေရဖို့အတွက်ငွေပေးနေကြပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ရွှေကူက NUG လက်အောက်ခံကျောင်းတွေမှာဘာတွေအခက်အခဲကြုံတွေ့နေကြပါသလဲ။ချင်းပြည်နယ်တီးမြစ်လွင်ပြင်ကပြင်းထန်လာတဲ့တိုက်ပွဲတွေထဲမှာတော့နှစ်ဖက်အပြောက်အရှာဘယ်လောက်ထိရှိနေပါသလဲဆိုတာနဲ့မုံပြည်နယ်စိုက်မရော့အချင်းထောင်ကနိုင်ချင်းတွေအလုတ်ကျန်းလှုပ်ကြရတော့မှလားဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူစိုက်မင်းကနေတင်ဆက်ပြီးသွားမှာပါ။ချင်းပြည်နယ်ဒီတိမ်မြုပ်ခြေဆိုင်ခလာယာ269တိုက်ရင်ခန့်နေစစ်ကောင်စီတပ်ဖွဲ့ဝင်တယောက်လက်နဲ့ခေရန်နဲ့အတူ PDF ဆိုလန်တောက်ဖဲထံခုံလုံလာခဲ့တယ်လို့သိရပါတယ်။သူနဲ့သူ MA1 တနတ်တလက်ဂျီပေါက်လေးခုကြည်စာ260ကျော်တည်ဆောင်လာပြီးမေလ31ရက်နေ့ကခလုံလာတာဖြစ်တဲ့အတွက်သူ့ကိုမြန်မာကျပ်ငွေသိန်း50ချီမြင့်ပြီးဘေးကင်းလုံခြုံရာကိုပို့ဆောင်ပေးခဲ့တယ်လို့ Solan Wise TV ကဖော်ပြထားပါတယ်ပြီးခဲ့တဲ့မေလ13ရက်နေ့ကလည်းတွန်းဆာမြို့မှာတာဝန်ကျတဲ့ဖလားမြို့ခြေဆိုင်ခလရ268ကတတ်တာလမင်းအောင်တတမျိုးချစ်တို့နှစ်ယောက်ဟာ PDF ဆိုလန်တို့ထံခလုံလာခဲ့တယ်လို့သိရပါတယ်။ရခိုင်ပြည်နယ်မုံတိုင်းတင့်နေရအများပြားမှာစစ်ကောင်စီကပေးနေတဲ့ကယ်ဆယ်ရေးပစ္စည်းတွေကိုတွားရောက်ထုတ်ယူရမှာတော့ငွေကြေးတောင်းခံမှုတွေရှိနေတယ်လို့ရွာသားတွေကပြောပါတယ်။ပုံနာကျွန်းမြို့နယ်ပေါတော်ပြင်ကျေးရွာမှာလေဘေးသင့်ပြည်သူတွေကိုကူညီနေတဲ့ဆန်နဲ့အိမ်မိုးသွပြားတွေထုတ်ယူရမှာတော့ကျေးရွာအုပ်ချုပ်ရေးမှုတွေကငွေကြေးတောင်းခံတာလို့ဒေသခံတယောက်ကနရင်ဂျရာကိုပြောပါတယ်။ဆန်နိုးစီဘူး12ဘူးစာအတွက်900ကျပ်ပေးရပြီးတန်ဖြူသွတ်တစ်ချက်ကိုတော့ကျပ်9000ပေးနေရတယ်လို့ပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ပေါတော်ပြင်ကျေးရွာအုပ်ချုပ်ရေးမှုဥကန်ထွန်းမောင်ကိုနရင်ဂျရာသတင်းဌာနကဆက်သွယ်မေးမြန်းတဲ့အခါမှာတော့အစိုးရကတည်ယူပို့ဆောင်ခမပေးတဲ့အတွက်ရွာသားတွေစီကနေကောက်ရတာဖြစ်တယ်လို့ပြောပါတယ်။ရှမ်းကယားနယ်ဆက်ဖြစ်တဲ့ရှမ်းပြည်တောင်ပိုင်းမိုးပြေမြို့လေကောင်ရှိပွဲကုန်းနှစ်ရက်ကွက်မှာဒီနေ့မနေ့6နိုင်လောက်ကလည်းနဲ့ကြီးကြီးကြားရောက်ပေါက်ကွဲလို့တပက်စီလဲနေတဲ့အသက်22နှစ်အရွယ်မျိုးသားတယောက်ကြီးစာထိမှန်ပြီးဒေဆုံးသွားတယ်လို့ရှေလကောပရဟိတအတင်းကပြောပါတယ်လက်နဲ့ကြီးထိမှန်တဲ့မျိုးသားကိုမိုးပြပရဟိတအတင်းကတင်ဆောင်လာပြီးရှေလကောပရဟိတအတင်းကနေလွယ်ကောမျိုးအထွက်မှာကားချင်းပြီးလွယ်ကောပြည်သူဆေးရုံကိုပို့ဆောင်ပေးခဲ့ပေမဲ့ဆေးရုံရောက်ပြီးမကြာခင်မှာပဲဒေဆုံးသွားတယ်လို့သိရပါတယ်မုံပြည်နယ်ပီလင်းမြို့နယ်ရွှေရောင်ပြကျေးရွာတဲ့ကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကလေးငယ်တယောက်အပါအဝင်ဒေသခံ9ယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU တထုံခရိုင်မိဖက်ရေးရကြီးကြပ်ကုကဲမှုကော်မတီတာဝန်ရှိသူကပြောပါတယ်ဂျွန်လာတရက်နေ့ညပိုင်းမှာဘီလင်းမြို့နယ်ဇီဝန်ကျေးရွာအခြေဆိုင်စစ်ကောင်စီအမြောက်တပ်ကနေတိုက်ပွဲမရှိဘဲရွှေရောင်ပြရွာတဲ့ကိုလက်နက်ကြီးနှလုံးပစ်ခတ်ခဲ့တာဖြစ်ပါတယ်စစ်တပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးဟာကျေးရွာစာတင်ကြောင်းအရှိမရှိတဲ့နေအိမ်တွေအပေါ်ကျရောက်ပောက်ကွဲခဲ့တဲ့အတွက်နေအိမ်တလုံးထိခိုက်ပျက်စီးခဲ့ပြီးဒေသခံ9ယောက်ဒဏ်ရာရရှိသွားပါတယ်လက်နက်ကြီးကြီးကြောင်းအသက်3နှစ်အရွယ်ကလေးငယ်တစ်ယောက်အပါအဝင်ကလေး3ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံအမျိုးသမီးတွေဖြစ်တဲ့နော်အင်းနဲ့နော်ဂီတို့လည်းဒဏ်ရာအသီးသီးရရှိခဲ့တယ်လို့ဆိုပါတယ်။လက်နက်ကြီးကြီးထိမှန်ဒဏ်ရာရတဲ့သူတွေထဲမှာတော့အသက်54နှစ်အရွယ်နော်အင်းဟာပြင်းထန်ဒဏ်ရာရရှိခဲ့တဲ့အတွက်တထုံခရိုင်ဆေးရုံကြီးကိုပို့ဆောင်ထားရပါတယ်။ကိုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရွှေကူမြို့နယ်မှာအမျိုးသားညီညွတ်ရေးအစိုးရ NUG ကဖွင့်လှစ်ထားတဲ့ကျောင်းမှာတော့ပညာသင်ယူနေကြတဲ့ကျောင်းသူကျောင်းသားတွေအတွက်ကျောင်းသုံးစာရေးကိရိယာကူညီထောက်ပံ့မှုတွေလိုအပ်နေတယ်လို့ NUG အစိုးရရဲ့ရွှေကူမြို့နယ်ပညာရေးမှူးက KNG ကိုပြောပါတယ်ဒီကျောင်းအသေးစိတ်ကိုတော့ဇမီးရသတင်းပေးပို့ထားပါတယ်ရှင်ရွှေကိုမြို့နယ်ရဲ့အရှိတောင်ဘက်ချမ်းမှာရှိတဲ့ရွာပေါင်း12ရွာမှာဒီနှစ်စာတင်နှစ်အတွက် NUG အစိုးရကကျောင်းပေါင်း23ကျောင်းကိုဖွင့်နိုင်ခဲ့ပေမဲ့ပြီးခဲ့တဲ့မတ်လ20ရက်နေ့ကနေစပြီးတော့
စစ်ကောင်စီတပ်ကဝင်ရောက်စစ်ကြောင်းထုတ်ခဲ့တာကြောင့်ဒေသခံပြည်သူတွေရဲ့လူနေအရာပါဝင်စာတင်ကြောင်းဆောင်တချို့မီးရှို့ဖျက်ဆီးခံခဲ့ရပြီးတော့ပြည်သူတရောင်းဝင်ကျင်ကလည်းထွက်ပြေးတိမ်းရှောင်ခဲ့ကြရတာပါဒါပေမဲ့ဧပြီလလကုန်ပိုင်းမှာဒေသခံတွေကရွာတွင်းကိုပြန်လည်ဝင်ရောက်လာပြီးတော့ပြန်လည်ထူထောင်ရေးကိုစတင်လုပ်ကိုင်နေပြီဖြစ်တဲ့အပြင် ကလေးတွေပညာသင်ကြားနိုင်ဖို့အတွက်စာသင်ကျောင်းဆောင်များကိုပြန်လည်ဆောက်လုပ်ပြီးတော့စာသင်ကျောင်းရှစ်ကျောင်းကိုဖွင့်လှစ်ထားနိုင်ပြီလို့သိရပါတယ်။ကလေးတွေပညာသင်ယူနိုင်ဖို့စာသင်ကျောင်းဆောင်များဆောက်လုပ်ပြီးကျောင်းတက်နေဖို့ပြင်ဆင်နေကြပြီဖြစ်ပေမဲ့လို့နေအိမ်စာသင်ကျောင်းတွေမီးရှို့ခံထားရတဲ့ပြည်သူတွေအတွက်ပြန်လည်ထူထောင်ရေးကာလဖြစ်နေတော့ကြောင့်ကလေးတွေလိုအပ်တဲ့စာရေးကိရိယာတွေဝေ
င်းပြေးရဲ့ပိုင်းနဲ့ကျွန်တော်တို့သတင်းစိတ်ဆက်မှုနဲ့နောက်ကြတဲ့ခါကျတော့ဒီသမီးရဲ့ပါသွားတဲ့ကလေးရဲ့လို့အိတ်တီချီလို့အိတ်တီပိုင်းနဲ့ဆိုအိတ်ကျွန်တော်တို့ကိုမိစ္ဆာဦးတွေပါမယ်ဆာယီကြီးရီပါမယ်ပိုင်းနဲ့အဲ့ဒါဆိုတော့လူအပ်တာကတော့ဒီသမီးတို့ကလေးတွေရဲ့ဆာယီကြီးရီတို့မယ်နောက်ကျလည်းမြင်လို့ပေါ့နော်ဆာမီလေးတွေလည်းလူအပ်တဲ့အပိုင်းတွေရှိရတယ်ပေါ့နော်နောက်တစ်ခုကကျတော့ဟိုဒီအရင်လုံးကတော့ကျွန်တော်တို့ဒီသူတွေကဒီဗတ်တင်နဲ့ဆက်ဆံမှုတွေကိုဝိုင်းဝန်းကျင်းမှုတွေတောက်ရှောက်ဖောက်ပြန်ကြတော့ပေါ့နော်အဲ့ဒါဆိုအခုကဒီနေရာဒါအတူရဲ့ရောရှိတဲ့ဥစ္စာတွေနဲ့ဒီရဲ့ပါသွားကြပြီဆိုတော့ဒီလိုမိသားစုအရေးကြောင့်မှကိုရက်တည်ကြရဆိုတော့ဒါလေးတွေတော့ကျွန်တော်တို့စက်သမားတွေကိုစာဝန်ကြီးထောက်ပံ့တဲ့အပိုင်းလေးတွေအားလုံးနည်းနည်းအခက်အခဲတော့ရှိကြပါတော့။နောက်ကလေးတွေရဲ့ဒီကြောင်းသုံးဒီဘောကလေးတွေပါတိုက်ပြရတော့ဒါတွေလည်းဆက်ဆက်ရှိကြပါတော့။အယူကြအစိုးရဟာဒီနှစ်မှာတော့ရွှေကိုမြို့နယ်အရှိတ်တောင်ဘက်ချမ်းမှာရှိတဲ့ရွာပေါင်း၁၂ရွာမှာစာတင်ကျောင်း၃ကျောင်းကိုဖွင့်လှစ်နိုင်ခဲ့ပေမဲ့စစ်ကောင်စစ်တပ်ကမတ်လကနေစပြီးတော့ရွာတွေကိုစစ်ကြောင်းထိုးဝင်ရောက်နေတာကြောင့်ကျောင်းအလုံးကိုတလဝင်းကျင်ရပ်နားထားရကနေလက်တလုံးမှာတော့ကျောင်း၈ကျောင်းကိုပြန်လည်ဖွင့်လှစ်နေပြီးတော့တနက်ကျောင်းတွေကိုလည်းအမြန်ဆုံးဖွင့်နိုင်ဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်လက်ရှိမှာရွာပေါင်း၁၂ရွာကဒေသခံပြည်သူတွေဟာမြေပေးတဲ့စစ်ပေးဆောင်နေရာကနေနေရက်ကိုပြန်ပြီးပြည်လေထူထောင်ရေးလုံဆောင်နေတာတလဝင်းကျင်တာရှိသေးတဲ့အတွက်ကလေးတွေကိုကျောင်းပြန်ထားဖို့အခက်အခဲများစွာရှိနေတယ်လို့အန်ယူဂျီကျောင်းမှာတက်နေတဲ့ကျောင်းသားမိဘတူဦးက KNG ကိုပြောပါတယ်။ငွေတန်းတန်းနဲ့ဖွင့်နေချိုးတဲ့နဲ့မတက်နိုင်ဘူးလို့ခုစမှာမပြည့်စုံနိုင်ဘူးလို့ထားတော့ထားခြင်းနဲ့ပြောမချင်တော့ဟုတ်ဆောင်ဘယ်လိုပြောမလဲရှာပြရပိစာအုပ်ထုတ်ခဲ့တယ်လို့ဘာလို့လဲအဲ့ဒီကတချို့ကမပြည့်စုံနိုင်သေးလို့မတက်နိုင်သေးဘူးတချို့ကလည်းအိမ်မိပါရင်းကြီးကပါထားတော့ဘယ်လိုပြောမလဲလက်လုံနဲ့စားဆိုတော့အမျိုးအိမ်အတွက်လည်းလုံးဝချင်းပညာရေးအတွက်လည်းအဲ့လိုမျိုးလုံချင်းချက်မှရရောပုံမိတ်ကိုဟုတ်ခဲ့ပြအဲ့လိုမျိုးကိုယ်လည်းစာအုပ်တော့ကို900လေးကြာဆက်ဆက်ရေးစာအုပ်ပေါ့နော်ဒါဆက်စာအုပ်ကဘယ်လောက်ကြမယ်ဆိုတော့ကျွန်တော်မသိတဲ့တည်းခါတိုင်းစင်ဆက်စားကတောင်းတုံးတောင်းရှိတယ်သူတို့အေးစကန်းစင်မှာပေါ့နော်သေဆုံးအခုကအိဟာမပြောနဲ့ဖတ်စာအုပ်နဲ့ရေးစာအုပ်ကမှသေဆုံးတအုပ်ကို900ချင်းတာလေရွှေဘုံမြို့နယ်မှာအယူချအစိုးရကနေပြီးခဲ့တဲ့စာတင်နှစ်မှာကျောင်းပေါင်း30ကျော်ကိုဖွင့်လှစ်နိုင်ခဲ့တဲ့အပြင်ကျောင်းသားကျောင်းသူပေါင်း 8,000 ကျော်တက်ရောက်ခဲ့ရကနေတက်ရောက်ပြီးစီးသူ 6,500 ကျော်ရှိခဲ့တယ်လို့သိရပါတယ်ချင်းပြည်နယ်ဟာခါမြို့နယ်ထန်တလန်မြို့အကြားတီးမြစ်လွင်ပြင်မှာဖြစ်ပွားနေတဲ့တိုက်ပွဲအတွင်းမှာတော့စစ်ကောင်စီဘက်ကအယောက်30နီးပါးသေဆုံးခဲ့ပြီးချင်းကကွယ်ရေးတပ်ဖွဲ့တွေဘက်ကလည်း10ယောက်ကျော်ကြာဆုံးမှုရှိခဲ့တယ်လို့ဆိုပါတယ်အဲ့ဒီဘက်ကစစ်ရေးအခြေအနေကိုတော့ကိုရောဘက်ကစူးစီးထားပါတယ်အင်အား150ကျော်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဟာဟာခါမြို့ကနေထန်တလန်မြို့ဘက်ကိုစစ်ကြောင်း2ကြောင်းနဲ့ခြေတက်လာခဲ့ရမှာဟာခါထန်တလန်ကြားတီးမြစ်လွင်ပြင်အောက်ဖက်နဲ့အပေါ်ဖက်မှာချင်းကကွေပူပေါင်းတပ်ဖွဲ့တွေနဲ့မေလ26ရက်နေ့ကလေးကယနေ့ချိန်ထိတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ကြတာဖြစ်ပါတယ်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဘက်က28ဦးသေဆုံးပြီးချင်းကကွေပူပေါင်းတပ်ဖွဲ့ဘက်ကလည်း12ဦးကျဆုံးခဲ့တယ်လို့ချင်းမျိုးသားတပ်ဦး CNF CNA ပြောရေးဆိုခွင့်ရှိသူ slide ထက်နေကပြောပါတယ်သူတို့တက်လာတာ26ရင်းနဲ့ကနေသူတို့တက်လာအဲ့ဒီ26ရင်းနဲ့မတိုင်ခင်3ရက်အလိုကနေသူတို့မြေပြင်တပ်ဖွဲ့တွေအတွက်လမ်းကြောင်းရှင်းဖို့ဆိုပြီးတော့3ရက်စက်တိုက်ပြင်ပြင်နဲ့သူတို့ပုံချဲတယ်ပြီးတော့လက်နေချင်းနဲ့ပြည့်တယ်အဲ့ဒီပြီးမှ26ရင်းနဲ့မှာတက်လာတက်လာတော့26ရင်းနဲ့ကနေဒီနေ့အထိကတိုက်ပွဲကဆက်ဖြစ်နေတယ်ကျွန်တော်တို့ဖက်ကစစ်နှစ်ယောက်ကြပြီးတော့ကျွန်တော်တို့10ယောက်ခန့်တန်ရရတာသူတို့ဖက်ကဒီနေ့အထိဆိုရင်30နီးပါးကျွန်တော်တို့တက်ထတာတော့29ဦးပေါ့ပြီးတော့ဒဏ်ရာရရှိတဲ့ဟာဆဲကျင်ကောက်တဲ့ဟာ15ဦးပေါ့ဒါကတော့မြေပြင်တရင်အရာကျွန်တော်တို့သိရတာပေါ့
ไต้เป้ยด่วนจะส่งเครื่องเช่นกับกุยไต้เป้ยรีฮะเช่นเดียวกับตำรวจสี่เนี่ยก็เย็บตรงอู่เนี่ยเช่นแรงกับกุยไต้เป้ยซีดีเอฟก็กู้อู่รูปพิจารณาไต้เป้ยด่วนแต่ยังยาสีเรียบตรงอู่ก็ตัวยาวเกะทุ่นในเซม่าเสกังสีเลนเนจีจีที่มันมุ่งจ้องจะส่งเครื่องจะรับลูกสไลด์เทนิกาเปลี่ยวไปเลยที่มีลุ่มเปลี่ยนไต้เป้ยมาเสกังสีไต้เป้ยฮะเลี้ยงเสกุเนี่ยเลนเนจีอัลลูจงต้องเปลี่ยวไปเช่นกับกุยปุ๊บปังไต้เป้ยรีก็จีเจท
ဖြစ်တယ်လို့ slide ထက်နေကပြောပါတယ်ဒီနှစ်ထဲမှာဒီချင်းရဲ့ grainy ရဲ့ပြီးတော့ဒီစကိုင်းတန်းရဲ့အဲ့ဒီမှာလေချောင်းရောကုန်းချောင်းရောဖြစ်ပြီးတော့ချင်းမုံရေးစစ်စင်ရေးလုပ်မယ်ဆိုတာကျွန်တော်တို့အတွင်းသတင်းရထားတာရှိတယ်အဲ့ဒါကနေမှတို့ကဒေတာကကွေတပ်ဖွဲ့တွေကိုချင်းမုံမယ်အဲ့ဒီဒီခါမှာကျွန်တော်တို့ Victoria Base ချင်းမုံသားတာဝန်တတ်မတော်နေရာကိုအထိအဲ့ဒီလိုမျိုးနဲ့တို့ကချင်းမုံဖို့ကြိုးစားလာတာပေါ့ယခုတည်မြစ်လွင်ပြင်တိုက်ပွဲမှာချင်းမျိုးသားတပ်မတော် CNA ရဲ့စစ်ရေးဦးဆောင်မှုနဲ့ CDF ပစုပ်ဖိတ် CDF လောက်တူ CDF ဟာခါနဲ့ CDF ထန်တန်းစတဲ့ချင်းကကွေပူပေါင်းတပ်ဖွဲ့တို့ကစစ်ကောင်စီတပ်ဖွဲ့ကိုခုခံတော်လှန်တိုက်ခိုက်နေကြတာဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့ဟာထန်တလာမြို့ကိုထိုးပေါက်ဖို့မဖြစ်မနေကြိုးစားမဲ့အနေအထားမှာရှိနေတာကြောင့်တိုက်ပွဲတွေဆက်လက်ပြင်းထန်လာနိုင်တယ်လို့ဆိုပါတယ်ခင်ဗျာမွန်ပြည်နယ်ကြိုက်မရောဘဟုအကျဉ်းထောင်ထဲမှာနိုင်ငံရေးပုံမှန်တွေနဲ့အကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားတွေကိုအလောက်ကျန်းခိုင်းမှုစစ်ကောင်စီအကျဉ်းဦးစီးဌာနတာဝန်ရှိသူတွေကနှုတ်မိတ်နဲ့ညွန်ကြားလာတယ်လို့အကျဉ်းထောင်နဲ့နှိဆက်သူတွေကတန်လွင်ထိုင်းကိုပြောပါတယ်အသေးစိတ်ကိုတော့မင်းဟန်တလာမုံကသတင်းပေးပို့ထားပါတယ်ရှင်စစ်ကောင်စီကအရင်ကတခြားပြစ်မှုနဲ့ပြစ်ဒဏ်ကျူးလွန်ပြီးအလုတ်ကျန်းတဲ့ထောင်ဒဏ်ချခံနေရတဲ့သူတွေကိုဒါအလုတ်ကျန်းခိုင်းစေခဲ့ရတာကနေအခုခါမှာတော့နိုင်ငံရေးအချင်းသားတွေကိုပါအလုတ်ကျန်းခိုင်းစေဖို့ညွှန်ကြားလာတာပါအချင်းထောင်နဲ့နှိဆက်သူတို့ကတော့နှုတ်မိတ်နဲ့ညွှန်ကြားမှုမှာတော့နိုင်ငံရေးပုံမှန်တွေနဲ့အချင်းချခံနေရတဲ့ညီသူမဆိုနေ့စဉ်အလုတ်ကျန်းခိုင်းစေဖို့နဲ့အလုံးမလုံးဖို့ညှင်းဆန်တဲ့သူတွေကိုလည်းနှီးမျိုးစုံတုံးပြီးဖိနှိပ်ဖို့စီခိုင်းလာတာဖြစ်လို့ပြောပါတယ်ရေဝါးစီနိုင်ငံရေးကဒီမှာစံပေါ်မှာလုံးမခိုင်းဘူးဟိုကြီးပြောင်းလို့ဒီမှာပြောင်းသွားတာလို့မြင်ပေါ်တာလို့ခံစားရတာလို့တော့ချိန်ပုံတော့ချိန်ပုံတော့တယ်မဲ့ကချိန်ပုံချိန်ပုံပါတယ်ပြန်လာရတယ်အဲ့ဒီနေရာဟိုအစားမှုတွေပေါ့ချိန်မှုပါဗျာပြန်နေနေမှာတော့လောရတယ်နိုင်ချင်းတော့မလောရဘူးဘာမှမလုပ်ရတော့အရင်ကလုံးမခံဘူးအဲ့ဒီချိန်ပုံကိုကျပုံကိုအဲ့ဒီပြန်ပုံကတော့လုံးခံလို့ဒီတော့လုံးမဲ့လုံးဝမရှိဘူးဟိုနှုတ်မဲ့တော့လာတယ်လုံးတော့လုံးဝရတယ်ဒီကြောင်ဒီကောင်ကအဲ့ဒါအောင်းမဲ့ရန်စီတာတောင်းစီရဲ့လုပ်ထားပြီးဟိုတော့မိရဲ့ဘုံဘုံရပါလို့ဒီလုံးမဟုတ်ဘူးလုံးဝနားလို့ရအောင်အဆောင်ကူရဲ့နားစီဘဝရဲ့ဒုံးလေးလည်းဟိုခိုင်းမမခိုင်းမတော့ဒီရောမရှိဘူးခိုင်းမလို့နှုတ်မင်းရဲ့ပြောတာဘူးဒါအပြင်နိုင်ငံရေးအချင်းသားတွေဟာလက်ရှိမှာလည်းနေ့လယ်ပိုင်းတန်းပိတ်ချိန်တွေမှာနားချိန်အိတ်ချိန်တွေရှိပြီမဲ့အလုတ်ကျန်းလောက်ရပါကအရင်လိုနားချိန်အိတ်ချိန်တွေရှိတော့မှာမဟုတ်တလို့တနေ့ကအလုတ်ကျန်းလောက်ရမှာဖြစ်တာကြောင့်အခက်ခဲတွေရှိလာနိုင်တယ်လို့သူကဆိုပါတယ်အချင်းနောက်နဲ့နှိဆက်သူတို့ကလည်းစစ်ကောင်စီဟာနိုင်ငံရေးအချင်းသားတွေရဲ့အခန်းတွေကိုအကြောင်းပြချက်မရှိဘဲရှာဖွေရေးဆိုပြီးနေ့စဉ်ဝင်ရောက်ကဆဲအနောက်ရှက်ပေးတာနဲ့ဖိနှိပ်တာတွေလှုပ်ဆောင်နေတယ်လို့ပြောပါတယ်နေ့စဉ်ရှာဖွေရတယ်အဲရှာဖွေရတယ်ဆိုတာဒီလိုကျွန်တော်တို့ကအခန်းတော့ဆိုရင်ရောက်ရေးတယ်ပေါ့ရေးတယ်ဆိုကိုအရာနဲ့ကိုပဲရွာကိုတိုင်းအားလာတော့သူ့ဝင်လာသူကဟိုပြောင်းဆန့်ပြစ်လိုက်တယ်အပေါ်တော့ဝတ်စားထုတ်ပြက်အကုန်ထုတ်ပြက်ဒီပါဖဲမျိုးမှာတိုင်းလာရှာရင်းပြန်ပုံသွားတယ်အဲကိုကသူ့ချဖွေးပြင်းပြောင်းဝင်တဲ့ခါကျရင်ကိုပစ္စည်းကိုဖောက်တိမ်စုအပစ္စည်းပြောင်းလာရှိတယ်အဲ့တော့ကက်စီယာရှိတယ်ဟိုတပတ်တစ်ခါတော့ရှာတယ်နည်းနည်းတမျိုးသွားတယ်တခြားဆောင်အဲ့လိုမရှာဘူးဈာဆောင်ကဥမာပေါ့အဆောင်ပြေဆိုရင်တင်းလာရှာတယ်ဆိုရင်အဆောင်နဲ့ကိုအင်္ဂါနဲ့ရှာတယ်အဲ့လိုမျိုးဒါအပြင်နိုင်ငံရေးအချင်းသားတွေကိုလည်းအချင်းအောင်တွေမှာကျမ်းမာရေးဆောက်ရှောက်မှုတွေအပြည့်အဝမပေးသလိုနီလန်းမျိုးမျိုးနဲ့လူခွင့်ရေးချိုးဖောက်တာရိုက်နဲ့ညှင်းမှန်းနှိပ်စက်တာတွေဆက်တိုက်လှုပ်ဆောင်နေတာပါမူမီနယ်မှာနိုင်ငံရေးအချင်းသားတွေကိုချိန်မရောဘို့အချင်းအောင်နဲ့တထုံအချင်းအောင်တွေမှာထားရှိပြီးလက်ရှိမှာတော့ရန်ကုန်မန္တလေးပဲခူးကရင်ပြည်နယ်နဲ့မူမီနယ်အပါအဝင်အနေနဲ့ရရကနိုင်ငံရေးပုံမှန်တွေနဲ့ဖန်ဆီးခံထားတဲ့နိုင်ငံရေးအချင်းသားအချင်းသူ400နီးပါးရှိတယ်လို့သိရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။